အားလုံးပဲမင်္ဂလာပါကျွန်တော် BC ကွန်ပျူတာ online training အမိကျေးဇူးပါတယ်ကျွန်တော်ဒီကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Rumble ဆိုတဲ့ account ဖွင့်တဲ့နည်းကိုပတ်သက်ပြီးတော့ကျွန်တော်မျှဝေပေးမှာဖြစ်ပါOkay အဲ့တော့ဒီ Rumble ဆိုတဲ့ account ကကြတော့ကျွန်တော်တို့ကသုံးနေတဲ့ပေါ့နော်မြန်မာနိုင်ငံမှာကျွန်တော်ဆက်သိပြီးတော့ကျွန်တော်တို့နာမည်မရှိသေးဘူးသူကဘာနဲ့လားတဲ့တူလဲဆိုတော့ကျွန်တော်တို့ YouTube မှာဗီဒီယိုတင်သလိုမျိုးပဲသူ့မှာလည်းကျွန်တော်တို့ကဗီဒီယိုတင်လို့ရတယ်ပြီးတဲ့အခါကျတော့ကျွန်တော်တို့ဒီ YouTube မှာပတ်စံရှာတာပေါ့နော် monetize လုပ်ပြီးတော့ကျွန်တော်ကြော်ညာပြီးတစ်စင်ပတ်စံရှာလို့ရသလိုဒီ Rumble မှာလည်းပဲကျွန်တော်တို့ကပတ်စံရှာလို့ရတယ်အဲ့တော့ဟုတ်ပြီလောလောဆယ်မှာတော့ကျွန်တော်တို့ဒီ Rumble account ဖွင့်တဲ့နည်းနဲ့ပတ်သက်ပြီးကျွန်တော်စတင်ပြီးတော့ဖွင့်ပြပေးမှာပေါ့ဗျာနော်အဲ့တော့ပထမဆုံးကျွန်တော်တို့ဒီထဲမှာ Chrome browser တွေကိုတွားလိုက်မယ်ဆိုရင်ဒီပေါ်မှာကျွန်တော်တို့ရှာလိုက်ပေါ့နော်ကျွန်တော်ဒီနေရာမှာ RUM နော် RUMBL rumble.com ဆိုပြီးတော့ရိုက်လိုက်ကျွန်တော်ကြတော့ဒါကွန်ပျူတာထဲမှာလုပ်ထားတာတကယ်လို့ဖုန်းထဲမှာလုပ်မယ်ဆိုရင်လည်းကျွန်တော်ဒီ Chrome browser တွေကမြည်သွားပြီးတော့လုပ်လို့ရတယ်နော်ဒီနေရာမှာကျွန်တော် enter ခောက်ချလိုက်မယ်ဆိုလို့ချင်းအခုလိုပုံစံမျိုးနဲ့ကျွန်တော်တို့ဒါမြင်တွေ့ရမှာဖြစ်ပါတယ်အခုလိုပုံစံမျိုးဆိုရင်နည်းနည်းလေးတော့လည်းကွာချင်းကွာမယ်ပေါ့ဗျာနော်ခုမှစဝင်တာဆိုကျွန်တော်ကတော့ရှေ့ပိုင်းမှာအကောင့်ကရှိထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုပုံစံမျိုးနဲ့မြင်ရတာဖြစ်ပါတယ်အဲ့ဒါကျွန်တော်ဒီနေရာမှာဝင်လာပြီးသားရှိတာတော့နောက်တစ်ကောင်ဖွင့်မယ်ဆိုတော့ကျွန်တော်ဒီမှာနှိပ်လိုက်ပါမယ်နော်ဒီနေရာမှာနှိပ်လိုက်တဲ့အခါကြာလို့ရှိရင်ကျွန်တော်တို့ဒါရှိပြီးသားအကောင့်ရှေ့ပိုင်းမှာအကောင့်ရှိတယ်ဆိုရင်ကျွန်တော်ဒီနေရာမှာအဝင်ရလိမ့်မယ် Gmail ထည့်ပေးရမယ်ပြီးရင် password ထည့်ပြီးတော့ကျွန်တော် sign in ဝင်လိုက်ပါနော်ဒီမှာတော့ကျွန်တော်ကအသစ် put မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ create ရေဟလာ member Rumble account now ဆိုတဲ့ဟာနဲ့ကျွန်တော်တစ်ချက်နှိပ်လိုက်နှိပ်လိုက်တဲ့အခါကျရင်ကျွန်တော်ဒီနေရာမှာ free account ရှိတယ် publisher ရှိတယ် business ရှိတယ်ပေါ့နော်အဲ့တော့ဒီဘက်ကဟာတွေကတော့ကျွန်တော်တို့ဒါမသုံးဘူးဒီဘက်ကကျွန်တော်တို့လောလောဆယ် free account မှာပဲအကုန်သုံးလို့ရတယ် subscribe ရှိတယ် allo ရှိတယ် monetize ရှိတယ်ပေါ့ဗျာနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီတိုင်းပဲ free တိုင်းပဲထားလိုက်မယ်ပြီးသွားပြီဆိုရင်ကျွန်တော်ဒီနေရာမှာ name နဲ့ user name နဲ့နှစ်ခုရှိတယ် name ကကြတော့ကိုယ့်နာမည်ကိုပေးလို့ရတယ်ဒီဘက်က user name တို့ဘာတို့ကကြတော့လောလောဆယ်ကျွန်တော်တို့ဒီတကယ်သုံးမဲ့ account ရဲ့ name ပေါ့ဗျာနော်ဒီ name ကကြတော့သူများမမြင်အောင်ကိုပဲမြင်ရမှာကိုယ့်နာမည်ကိုထည့်ထားတယ်ဆိုရင်ပေါ့နော်ဒါကြတော့တကယ်သုံးမဲ့ account ရဲ့ name ဖြစ်တယ်ဒါကို Facebook မှာဆိုလို့ရှိရင်ကျွန်တော် public မှာမြင်ရမယ့် name မျိုးပေါ့ဗျာနော်အဲ့လိုဖြစ်မှာပါဟုတ်ပြီအဲ့တော့ကျွန်တော်ဒီ name ဆိုတဲ့နေရာမှာပထမဆုံးကိုယ့်နာမည်ကိုထည့်လိုက်မယ်ဟုတ်ပြီကျွန်တော်မြင့်စော်လို့ထည့်လိုက်မြင့်စော်ထည့်ပြီးတဲ့အခါကျရင် user name ဆိုတဲ့နေရာမှာကျတော့ကျွန်တော်တို့ဘယ်လိုထည့်လို့ရလဲဆိုတော့ဒီသူက space bar တွေပါတယ်ခြားပြီးပေးလို့မရအောင် Facebook account လိုမျိုးပေါ့ဗျာနော်အဲ့တော့ကျွန်တော်ဒီနေရာမှာ PC လို့ထည့်မယ်ဆိုလို့ရှိရင်ဟာလာကွန်ပျူတာကိုနောက်ကစက်ရေးမယ်ဆိုတစ်ဆက်တည်းတိုင်းပြီးတော့ကျွန်တော်တို့ရေးမှရမှာဖြစ်ပါတယ်နော်အဲ့လိုမရေးဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေရာမှာလုပ်လို့မရအောင် space bar ချလိုက်မယ်ဆိုသူအဲ့ဒါတခုတက်လာလိုက်မယ်နော်နောက်ပြီး underscore လည်းထည့်ပြီးတော့ရေးလို့မရအောင်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာ PC ဟာလာကွန်ပျူတာမထည့်တော့ထည့်လိုက်တယ်ဆိုကျွန်တော် PCC လို့ဖြစ်သွားမှာဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်ဒီနေရာမှာPC online training လို့ပဲရေးလိုက်တော့မယ်နော် online training ဆိုတဲ့နေရာမှာလည်း TU ပါကျွန်တော်အကြီးရေးလို့ရတယ်တိုးတော်လည်းစလုံးအကြီးတွေအသေးတွေညှက်ရေးလို့တော့ရတယ်တိုးတော်လည်းခုနကပြောစသေးပါချလို့မရဘူးပေါ့ဗျာနော်DIAING ပေါ့နော် training လို့ရေးလိုက်ဒီလိုဆိုရင်ကျွန်တော်တို့ရတယ်နောက်မှကျွန်တော်တို့ဒီခဏန်းနံပါတ်တွေဘာတွေသွားထည့်ခြင်းနဲ့ဆိုလည်းထည့်လို့ရကိုဝါသနာပါရင်ပေါ့နော်ဟုတ်ပြီနောက်တစ်ခုကကျတော့ဒီအောက်မှာကျွန်တော်တို့ကဒါ password ထည့်ပေးရလဲနော်အဲ့တော့ password နေရာမှာကျတော့ကိုအဆင်ပြေမဲ့ password ပေါ့နော်နောက်ပိုင်းမှာပြန်ချိန်ခြင်းလဲဆိုလည်းကျွန်တော်တို့ချိန်လို့ရတယ်အဲ့တော့ကျွန်တော်ဒီနေရာမှာ password ထည့်လိုက်မယ် password ကတော့အဓိကတော့ကျွန်တော် strong ဖြစ်ရင်ပိုကောင်းတော့ပဲဗျာနော်စလုံးတွေအကြီးတွေအသေးတွေရောထည့်တာမျိုးပေါ့နော် Okay အဲ့တော့ဒီဘက် password နဲ့ရှေ့က password နဲ့ရှင်းနှစ်ခုရှင်းတဲ့နောက်ကျွန်တော် password ချင်းတူပါစေပြီးပြီဆိုရင်ကျွန်တော်ဒီနေရာမှာ email ထည့်ပေးပေါ့နော်ကိုတကယ်ထည့်သုံးမဲ့ email ကိုထည့်ပေးပါအဲ့တော့ကျွန်တော်ဒီနေရာမှာ email ထည့်လိုက်အဲ့တော့ဒီဘက်က Gmail ကိုကျွန်တော်တို့ကဟိုဘက်ကို copy ကူးပြီးထည့်လို့ရတယ်เนาะကျွန်တော်ဒီနေရာမှာ select မှတ်မယ်ပြီးပြီဆိုရင်ကျွန်တော်တို့ copy ကိုယူမယ်နောက်ဒီဘက်မှာ password ကိုGmail ကိုကျွန်တော်ပေးချလိုက်မှာပေါ့ဗျာနော်ပြီးပြီဆိုတော့ကျွန်တော်ဒီနေရာမှာ country ကိုရွေးပေးရမှာဖြစ်ပါတယ်country ကကြတော့ကျွန်တော်တို့ဒီမြန်မာနိုင်ငံကကြတော့အောက်နားလေးမှာရှိတယ်ဗျာနော်ဒီမှာကျွန်တော်မြန်မာဆိုတာရှိတယ်အဲ့ဒီမှာသွားရွေးလိုက်ပါနောက်ပြီးတော့ကျွန်တော်ဒီနေရာမှာတော့ကျွန်တော် refer မှာတော့ဘာမှထည့်ပေးစရာမလိုပေါ့ဗျာနော်မထည့်လဲရတယ်နောက်ဒီအောက်က address ကတော့ကိုလိပ်စာအပြည့်စုံထည့်ခြင်းနဲ့ထည့်လို့ရနောက်ပိုင်းမှာကျွန်တော်ပြန်ပြင်ခြင်းနဲ့ဆက်လက်ပြင်လို့ရနော်အဲ့တော့ဒီနေရာမှာ address မှာတော့ကျွန်တော်ရန်ကုန်လို့ပဲထားလိုက်မယ်ရန်ကုန်ထားမယ်နောက် address မှာလည်းကျွန်တော်တို့ဒီနေရာမှာကိုမျိုးဟိုပါပေါ့နော်မြို့နယ်တွေပါတွေထည့်ခြင်းနဲ့ဆိုလည်းထည့်လို့ရတယ်နော်မြို့နယ်ကျတော့ကျွန်တော်တစ်ခုခုထည့်လိုက်မယ်ပေါ့ဗျာနော်တာမွေထည့်လိုက်မယ်ဗျာနော်တစ်ခုခုစိတ်ထဲပေါ်ရထည့်လိုက်မယ်နောက်ဒီအောက်က city မှာကျတော့ကျွန်တော်ရန်ကုန်ပဲထည့်လိုက်နော်ရန်ကုန်မြို့ထည့်လိုက်မယ်နောက်ဒီဘက်က state တို့ဘာတို့ဒါတွေကကြတော့ကျွန်တော်အမေရိကန်မှာကျတော့သူပြည်နယ်နဲ့သူရှိတယ်နောက်ဟိုဟာမှာလည်းရှိတယ်အိန္ဒိယတို့ဘာတို့ဆိုလည်းသူပြည်နယ်လေးတွေသူရှိတယ်ဘာလို့တမီနာလူပြည်နယ်ဘာညာစသဖြင့်ရှိတယ်
နောက်ဒီမှာ postal code ကတော့ကျွန်တော်ရန်ကုန်မှာလည်း postal code ရှိတယ်ဒါတွေကကြတော့ကျွန်တော်ဒီ monetize လျှောက်တဲ့အခါကြလို့ရှိရင်ဒါတွေလိုလိုက်မယ်နော်ဘယ်လိုလဲဆက်ဆက်တော့မလိုဘူးနောက်ဒီဘက်မှာဖုန်းနံပါတ်ပေါ့နော်ဖုန်းနံပါတ်ကတော့ကိုယ့်ရဲ့ဒီဖုန်းနံပါတ်ကိုသုံးတဲ့ဖုန်းနံပါတ်ကိုလောဆက်ဖုန်းထဲမှာရှိတဲ့ဖုန်းနံပါတ်ကိုထည့်ပေးပါအဲ့တော့ကျွန်တော်ဒီနေရာမှာသူကကြတော့ plan 95တွေပါတွေမလိုဘူးဗျာနော်ကျွန်တော်09နဲ့သွားလို့လည်းရတယ်အဲ့တော့ကျွန်တော်ဒီနေရာမှာနောက်ကိုဖုန်းထဲမှာရှိတဲ့ဖုန်းနံပါတ်တခုထည့်မယ်နောက်ဒီအောက်က birthday မှာကြာတော့ကျွန်တော်တို့ကကိုနဲ့အဆင်ပြေမဲ့အတူထည့်ပေါ့ဗျာနော်မွေးနေ့တစ်ခုခုထည့်မယ်16နှစ်တော့ပြည့်အောင်ထည့်ပေးလိုက်ပေါ့ဗျာနော်16နှစ်ပြည့်သွားပြီဆိုရင်ရတယ်နော်ဟုတ်ပြီကျွန်တော်1988ထည့်လိုက်နော်ပြီးပြီဆိုကျွန်တော်ဒီနေရာမှာအမှတ်ချက်ပေးပါ agree လုပ်ပေးရမယ်ပေါ့ဗျာနော်သူရဲ့ကျွန်တော်တို့ policy တန်းကိုကျွန်တော်တို့ကလက်ခံပေးရမယ်ပြီးပြီဆိုကျွန်တော်ဒီမှာ register ဆိုတာကိုနှိပ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ account တစ်ခုကရသွားမှာဖြစ်ပါတယ်နော်ဒီမှာကျွန်တော်တို့ save လုပ်လိုက်အဲ့တော့ဒါဆိုရင်ကျွန်တော်တို့ရဲ့ account ပြီးသွားပြီโอเคเนาะဒါဆိုရင်ကျွန်တော်တို့ကဒီမှာ account ရသွားပြီရသွားတဲ့အခါကျတော့ဒီ account ကိုကျွန်တော်တို့ကပြန်ပြီးတော့ဒီ activate ဟိုပါပေါ့နော် activate လုပ်ပေးဖို့လိုသေးတယ် activate လုပ်မယ်ဆိုတဲ့အခါကျတော့ activate မလုပ်ဘူးဆိုရင်ကျွန်တော်ဒီမှာ video တင်လို့မရအောင်เนาะ activate မလုပ်ရင်မရအောင်အဲ့တော့ကျွန်တော်ဒီနေရာမှာ sorry เนาะ recent activate ဆိုတာမနှိပ်နဲ့လည်းရတယ်ကျွန်တော်ဒီနေရာမှာ account overview ဆိုတာအရင်သွားလိုက်သွားပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ account verification ဆိုတာကိုကျွန်တော်တို့နှိပ်ပေးရအောင်เนาะပထမဆုံးကျွန်တော်တို့က verification လုပ်မယ် verification လုပ်မယ်ဆိုတဲ့နေရာမှာကျွန်တော်တို့ကဒီနေရာမှာဖုန်းနံပါတ်ပေါ့ဗျာနော် country code မှာတော့ကျွန်တော် plan 95နဲ့ထားတယ်ဒီအောက်မှာတော့ကျွန်တော်တို့ကသူ့ကိုကျွန်တော်တို့ရိုးရိုးတန်းတန်းဖုန်းနံပါတ်ထည့်လိုက်လေရ39ဟလာကျွန်တော်တို့ဒီကိုထဲမှာသုံးနေတဲ့ဖုန်းနံပါတ်ထည့်အဲ့မှထည့်ပြီးတဲ့အခါကျကျွန်တော်ဒီနေရာမှာ mobile phone မှာတော့ကျွန်တော်တို့ test me စာသားအနေနဲ့ပုံမလားဒါမှမဟုတ် call me ကျွန်တော်တို့ကဖုန်းခေါ်ခိုင်းမလားနော်ဒီနှစ်ခုကိုကျွန်တော်ရွေးချယ်လို့ရတယ်စာနဲ့ကြတော့ပိုကောင်းတာပေါ့ဗျာနော်စာနဲ့ကဘယ်လိုပိုကောင်းလဲလို့ဆိုတော့ကျွန်တော်တို့ကဟိုမမှားတော့ဘူးပေါ့နော်ဖုန်းထဲဆိုရင်ကျွန်တော်တို့သူတို့ပြောတဲ့အတိုင်းနဲ့ကျွန်တော်တို့ကမှားနိုင်တယ်အဲ့ဒါကျွန်တော်ဒီနေရာမှာသူ့ကိုကျွန်တော် test me ဆိုတာနဲ့နှိပ်ပြီးတော့လက်ခံလိုက်နော်အဲဆိုကျွန်တော်တို့ရဲ့ဒီဖုန်း message တွေကိုသူဖုန်းနံပါတ်ပို့ပေးလိုက်မယ်တော့ကျွန်တော်ခဏလေးတော့စောင့်ပေးရလိုက်ဟုတ်ပြီအဲ့တော့ကျွန်တော်ဒီနေရာမှာဖုန်းနံပါတ်ကိုရိုက်ထည့်လိုက်မယ်ဖုန်းနံပါတ်6လို့ရိုက်ထည့်ပေးရအောင်နော်အဲ့မှာဖုန်းနံပါတ်6လို့ထည့်ပြီးတော့တဲ့ခါကျကျွန်တော်ဒီနေရာမှာ verify code ဆိုတဲ့နေရာမှာနှိပ်ပေးရလိုက်ပြီးရင်ကျွန်တော်ဒီဘော okay ဆိုတော့နှိပ်ပေးလိုက်နော်ဒါဆိုကျွန်တော်ဒီမှာ verify ဆိုပြီးစိမ့်သွားလိုက်နော်ဒါဆိုကျွန်တော်တို့ကရသွားပြီအဲ့တော့ verify ကရသွားပြီ verify ရသွားပြီးတဲ့အခါကျရင်ကျွန်တော်တို့ဗာဆက်လုပ်ဖို့လိုသေးလဲဆိုတော့ဒီဘက်မှာကျွန်တော်တို့ကပြန်ပြီးတော့ဟာလာ activate လုပ်ပေးရလဲနော် activate လုပ်ရလဲ activate ကကြတော့ကျွန်တော်တို့ဘယ်လိုလုပ်ပေးဖို့လိုလဲဆိုတော့ Gmail ရမျိုးကျွန်တော်တို့တစ်ဆင့်ပြန်ပြီးတော့ activate လုပ်ပေးရလဲနော်အဲ့တော့ activate လုပ်မယ်ဆိုကျွန်တော်ဒီနေရာမှာဖုန်းထဲမှာပေါ့နော်ကျွန်တော်ကတော့ဖုန်းထဲမှာပို့တာအခါကျတော့ဖုန်းထဲရမျိုးကျွန်တော်လုပ်ပြပေးမယ်အဲ့တော့ကျွန်တော်တို့ဘယ်လိုပေါ်လဲဆိုတော့ကျွန်တော်ဒီမှာမပြတော့ဗျာနော်ဖုန်းထဲမှာကိုခွင့်ကြည့်ကြည့်လိုက်အဲ့တော့ကျွန်တော်တို့ဖုန်းထဲမှာသွားလိုက်တဲ့အခါကျရင်သူကဒီ message Gmail ထဲမှာဝင်နေလိုက်မယ်အဲ့မှာကျွန်တော်နှိပ်ကမယ်စာ click here to activate your account ဆိုတဲ့နေရာမှာကျွန်တော်နှိပ်ရလိုက်မယ်နော်အဲ့မှာကျွန်တော်တစ်ချက်နှိပ်ပေးလိုက်โอเคအားဆိုရင်ကျွန်တော်ဒီနေရာမှာဒါပြီးသွားပြီပေါ့ဗျာနော်သူရဲ့ကျွန်တော် debate ဖြစ်ဖြစ်ကဒီပေါ်မှာသွားနေကြည့်လိုက်တဲ့အခါကျကျွန်တော်ဒီမှာစာတန်းအနီအောင်လည်းမပေါ်တော့ဘူးเนาะအဲ့လို့ဆိုရင်ဒါကျွန်တော်တို့ရဲ့ဒီ account က activate ဖြစ်သွားပြီသူ့ကိုကျွန်တော်တို့ဒီလုပ်လို့ verify လုပ်လို့ရသွားအကုန်လုံးပြီးပြီပေါ့ဗျာနော်အဲ့ဆိုရင်ကျွန်တော်တို့ကဒီမှာသူ့ကိုဗီဒီယိုတွေတင်မယ်ဆိုရင်တင်လို့ရသွားတော့မှာဖြစ်ပါတယ်အဲ့တော့ဒီနောက်ပိုင်းမှာတော့ကျွန်တော်တို့ဒီဗီဒီယိုတင်နေတဲ့ပိုင်းတွေနောက်ပြီးတော့ကျွန်တော်ဒီ monetize လုပ်တဲ့အခါမှာဘယ်လိုတွေလုပ်လို့ရသေးလဲပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်နောက်သင်ခန်းစာတွေမှာဆက်လက်ပြီးတော့သင်ကြားပေးသွားမှာဖြစ်ပါတယ်โอเคအားတင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့တင်ပါတယ်တကယ်လို့ဒီဗီဒီယိုနဲ့ပတ်သက်ပြီးကျွန်တော်မရှင်းလင်းတဲ့အချက်လေးတွေအခြားသိလို့တာတွေရှိတယ်ဆိုရင်တော့comment box ကတစ်ဆင့်မေးမြန်းနိုင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ကြပြီးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ BAC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998392129ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မိတစ်ဆင့်လဲဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်Facebook Page Messenger ဆက်သွယ်လို့လည်းဆိုရင်တော့ BAC ကွန်ပျူတာ online training ဆိုတဲ့ page အဖြစ်စဉ်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ